အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဘစ်စပေါ်ရီယက်ရှင်ချန်နယ်ကနေကြိုဆိုလိုက်ပါတယ်ခင်ဗျာမနေ့ကဝိုင်ဒီအက်ကရဲဘော်နှစ်ဦးနဲ့ပတ်သက်ပြီးတော့ဗောနော်နိုင်ငံလုံးကတော်တော်ခေါင်းနေမှာနော်ခံပြင်းနေတဲ့အချိန်မှာဗောနော်ဒီနေ့မှာဘုန်းကြီးညွှန်စင်တာဗောနော်သွေးဆူအောင်စစ်မြူချင်းစစ်မကြုံဖို့သတိပြုချက်ဆိုတဲ့ခေါင်းစဉ်နေဗောနော်ဒီပြည်သူလူထုသွေးဆူအောင်လုပ်တဲ့
ပြည်သူတွေတဲ့ထုတ်လွှင့်ခြင်းအစီအစဉ်ကွန်ရှင်ချီနေကြောင့်မပြုလုပ်နိုင်ပေမဲ့တင်ပြစရာလိုအပ်လာတဲ့ရည်ကြီးအကြောင်းအရာတစ်ခုကိုဗီဒီယိုဖိုင်တိုလင်းနဲ့တင်ပြပါရစေ။အခုရပိုင်းဖြစ်ခဲ့တဲ့ကျွန်တော်တို့ Greeny Bee ဒီမော့ဆိုကဆစ်ချောင်းစခန်းတစ်ခုပေါ်မှာចောင်းသားလေးတွေကိုရဲဆဲဆဲဘုံကျဲခဲ့တဲ့ဖြစ်စဉ်ပေါ်မှာပြည်သူတွေအလုံးကရည်ထွမနာကြေကွဲဖြစ်နေချိန်မှာပဲညာဒေသတစ်ခုမှာလူလဲလာဆွေဦးဆောင်နေဆိုတော့ဒီစော်တီတပ်ဖွဲ့တစ်ခုကနေပြီးတော့ဒီစော်တီအချမ်းဖဲလက်ပါစီတပ်ဖွဲ့တစ်ခုကနေပြီးတော့တော်လိုင်းလူငယ်နှစ်ယောက်ကိုမြန်မာနိုင်ငံရဲ့အနာဂတ်ကိုဆက်လက်ဦးဆောင်သွားမယ်လူငယ်နှစ်ယောက်ကိုအဖိုးအနက်ကထိုက်တန်တဲ့မြန်မာမျိုးဆက်တဲ့လူငယ်နှစ်ယောက်ကိုရဲရဲဆက်ဆက်တန်ကျိုးနဲ့တုပ်ပြီးတော့ဝက်ကင်ကြက်ကင်ငါးကင်မီးကင်တို့လိုရဲရဲဆက်ဆက်အရှင်လက်မီးကင်တဲ့အကြောင်းရင်းဒီလူကြားထဲမှာဟုတ်ပါတယ်ကွာတောက်တခေါက်ခေါက်နဲ့ရည်ထွမနာကြေခွဲနေကြတာကျွန်တော်လည်းအပါပါပါဒါပေမဲ့ကျွန်တော်တို့ကကျွန်တော်တို့ခုလက်ရှိရင်ဆိုင်နေရတာကျွန်တော်တို့ဖြိုခွင်းတိုက်ဖြတ်ဖို့ကြိုးစားနေတာဟာရက်ဆက်ကြမ်းကြုတ်တဲ့အကြမ်းဖက်ဆီယနာရှင်ဖက်စစ်အာနာရှင်တွေဖြစ်တယ်ဆိုတော့ကျွန်တော်တို့သတိပြုဖို့လိုပါတယ်ဖက်စစ်ဇိုက်ကိုကျင့်သုံးတဲ့အကြမ်းဖက်လူမျိုးတုံးတက်ဖြတ်မှုကိုကျူးလွန်နေတဲ့ဆေးရဆွဲကောင်တွေဥဆောင်တဲ့ဒီအကြမ်းဖက်စစ်တပ်ကြီးအကြမ်းဖက်လက်နက်ကင်တပ်ကြီးဟာအခုဆိုရင်နေရာနှက်မှာနိုင်ငံနေရာနှက်မှာရှမ်းမြောက်ကချင်းရခိုင်စကိုင်းဂရင်းနီတနင်္သာရီပဲခူးရန်ကုန်မန္တလေးလမ်းဟောင်းမြန်မာနိုင်ငံရဲ့80ရာခိုင်နှုန်းလောက်ပုံတော့ area တွေမှာပြင်းထန်တဲ့ဒေါ်လာကြီးတပ်ဖွဲ့တွေရဲ့တိုက်စစ်ကိုလူးလင်ခံစားနေကြပါအခုပဲရပ်ပိုင်းမှာပဲကြည်ပါဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးလာကြတဲ့နေကြာဆောက်ရဲဆိုတဲ့ရဲတွေပြေးလာကြတာဆုတ်ဆုတ်ပြက်ပြက်ဖဏမပအခွဲအပြေဒဏ်ရာတွေနဲ့မျက်နှာတွေကကြောက်လန့်ဆူထိတ်ပြီးတော့ဟိုဘက်ကလည်းဘင်္ဂလားဒေ့ရှ်ကလူတွေကလည်းကင်မရာနဲ့ချိန်ဆောက်ပြီးတော့တနာစပွဲဝိုင်းကြည့်နေချင်းမျက်နှာငယ်နဲ့ပြေးနေကြတာဒါတော့မှသူတို့ရှီယာမီဒီယာကရိုက်ကူးတင်ပြလို့ကျွန်တော်တို့တွေ့နေရတာလက်ရှိမြေပြင်တွေမှာအခုကျွန်တော်တလောကသွားခဲ့တယ်ဆိုတော့စစ်ဗျူဟာကုန်းတစ်ခုကိုစီယုံကြီးလုတ်ခဲ့တယ်ဆိုတော့မြို့ပေါ့ Greeny Bee နဲ့မြို့တစ်မြို့ပေါ့အခုတော့တိုက်နေစဲမှုလို့မြို့အမြေတော့ကျွန်တော်မဟောပြတော့ပါဘူးရဟင်းနေနဲ့စစ်ကူလာချတယ်ကျွန်တော်တို့ဘက်ကလည်းရအောင်လိုက်တိုက်စစ်ကူချနေလိုက်တိုက်မြေပြင်ရောက်တာနဲ့အုံယုံသေးလက်နက်တွေအနည်းဆုံး3 4 50လောက်ဒီရပိုင်းမှာရရှိတယ်เนาะကျွန်တော်ဘက်ကအဲ့တော့ဘလောက်ပဲသူတို့ဘက်ကပြည်သူကိုရဲဆက်ဆက်ချိန်မှုမှုစူးစမ်းနေစူးစမ်းနေအရှုံးတွေကြီးပဲဝင်နေပြီးထွက်ပြေးကြတယ်ကျွန်တော်ဆိုလည်းအခုချိန်လာကြတာအများကြီးကျွန်တော်လည်းလက်လမ်းမီတလောက်တော့ချိန်ဆက်ခေါ်ထုတ်ပြေးနေတယ်ညာရှိတွေရောချားစင်နေတော့ရဲတွေပါပါတယ်ပြေးကြရဲတွေစစ်သားတွေရောနော်အဲ့တော့ဖြစ်နေပုံကဖက်စစ်အကြမ်းဖက်တကြီးဟာဘလို့မှသူ့ရဲ့တပ်ဖွဲ့ဝင်အင်အားတွေပြုံးတီးတာတီးတာထွက်ပြေးတာလက်နက်ချလာတာတွေကိုမတားနိုင်တော့ကျွန်တော်တို့ပြည်သူဘက်ကိုတော့မဟုတ်အမှန်တရားဘက်ကိုကူးပြောင်းပူးပေါင်းကျင်လာတာတွေဒီလိုအမှန်နဲ့တရားတွေမသိပဲနဲ့မသိတော်ညာလည်းပဲဖက်စစ်အကြမ်းဖက်အာဏာရှင်တွေရဲ့လုံရက်တွေဟာလုံးဝမှားယွင်းနေလုံးဝဒီပြည်သူတရားလုံးကိုဒုက္ခပေးဖို့ပဲကြိုးစားနေရတာဖြစ်တယ်ဆိုတော့ယုံကြည်သိမြင်နားလည်လာပြီးတော့ယုံထွက်ဖို့ကြိုးစားလာတာတွေဟာအလုံးအရင်းနဲ့ဖြစ်လာခုဆိုလဲမှာဗျူဟာမူးဆိုတဲ့ကောင်တကောင်ဘူမူးဘူမူးကျုပ်တကောင်ဘူမူးကြီးတကောင်သူ့အတူနှလုံးရက်ပြီးတည်သွားတယ်စိတ်ဆင်းရဲဆိုတော့ဖြစ်နေတာကအများကြီးကျွန်တော်အားလုံးမသိဘူးရဟင်းတွေကလည်းဇီးပီးပြချခံနေရလေနေတဲ့ဇီးပီးပြချကြဆိုတော့ဖက်စစ်အကြမ်းဖက်တပ်ဟာအလုံးစုံပျက်စီးယူယွင်းရှုံ့နှိမ်လာတာကိုဖုံးဖိနိုင်ဖို့အတွက်သူကဘာလုပ်မလဲတိုင်းပြည်ပြက်အောင်မြို့ရွာတွေထဲမှာလုံးဝတရားဥပဒေစိုးမိုးမရှိတော့အောင်သူဟာပြည်သူကိုစစ်မြေပါလိမ့်မယ်အရင်စိတ်နဲ့ကလူစစ်မြေပြီးတော့ပြည်သူကြီးချားထဲမှာမှမုတ်ကောင်တွေရှိတယ်မြို့ကောင်တွေရှိတယ်အရင်သုံးနှစ်တာဆင်းရဲကြက်တဲလာတဲ့ဒဏ်ကိုမခံနိုင်တော့တဲ့ပြည်မှန်ဆင်းရဲငတ်ပြက်လာပြီးတော့သွေးစုသွေးစာနေတဲ့လူဒန်းစားတချို့ရှိတယ်ဒီလူလူဒန်းစားတချို့
အသိဉာဏ်အနေငယ်နေပါပြီးတွေးခေါ်ဆင်ခြင်လုံးတရားမမြင်မားတဲ့လူတန်းသားတချို့ကိုတွေးစုအောင်နော်တွေးစုအောင်မြှူဖို့အတွက်အခုလူငယ်နှစ်ယောက်ကိုတန်ကျိုးနဲ့တုတ်ပြီးတော့ရဲဆက်ဆက်မီးရှို့ပြတဲ့လုပ်ရမျိုးလှုပ်လာတာတရိထားတဲ့ကြောင်းတွေကိုတမင်တကာကြောင်းမန်းသိရင်လည်းစာသင်နေခြင်းကိုရဲဆက်ဆက်ဘုံကျဲပြီးကလေးတို့တပ်ဖြတ်ပြတာဒီထက်ပိုပြီးဆိုးဝါးရုပ်မှရိုင်းဆိုင်တဲ့အလုပ်တွေကိုမင်းအောင်လိုင်းအုပ်စုနဲ့သူ့ရဲ့ passive အာဏာရှင်အုပ်စုကလှုပ်ပြပြီးပြည်သူကိုတွေးစုအောင်လုပ်ပါလေပြည်သူကတွေးစုလို့အုံငင်းကျင်းတဲ့အဲ့ထက်မှမှဆိုတော့တောချောင်ရိုင်းနေပါလိမ့်မယ်ဆိုတော့တုံနစ်တာပြင်းမဆင်းရဲ့ငတ်လာတဲ့အခြေအနေမှာမခံစားနိုင်လို့ရရနီလန်းနဲ့အခြေအနေကိုဖီယိုဖီယဖြစ်လာတဲ့အခြေအနေပေါ်မူတည်ပြီးတော့လူတာရက်တာတတ်တာဖြတ်တာပြင်းပြီးဆွဲတာတွေကိုတရားဥပဒေစိုးမှုမှုမရှိတော့ခွင့်ကောင်းယူလို့မဲ့လူဒန်းစားတွေကိုတွေးစုမြှုပ်မယ်အဲ့ဒီဒီအထက်မှရဲဆက်ဆက်ဥပဒေနဲ့ဥပဒေကိုဖောက်ဖျက်ရေးတယ်ဆိုတော့လူတွေကိုလက်နဲ့တတ်ဆင်ပေးပြီးတော့အင်အားနဲ့ချိနေလာတဲ့သူ့ရဲ့ဖက်စစ်အကြမ်းဖက်တဲ့လက်ပါစီတွေဖြစ်ပြည်သူစစ်တွေဖြစ်ပြူစောတီးတွေဖြစ်ပုံသွင်းပြီးတော့တော်လိုင်းတက်ကိုနှိမ်နှင်းဖို့လူစုမယ်ဒီအတွက်သူဟာစစ်မြူတာဖြစ်တယ်နိုင်ငံတကာကိုလည်းပဲပုံရိပ်တစ်ခုနဲ့ဘာဖာထားပြီးပြည်သူစစ်ဆိုတဲ့ပြူစောတီးကိုသူကတဲ့ရဆက်ဆက်လှုပ်ပြခိုင်းပြီးတော့တေးလားဒီလူလူပြည်သူပြည်သူချင်းဖြစ်ကုန်ကြတာပြည်သူစစ်ဆိုတာပြည်သူပဲပြည်သူတွေကပြည်သူပြန်နှုံနှင်းကြတာဖြစ်ကုန်ကြပြီမခံနိုင်တော့ဘူးသူတို့ချင်းချင်းစတဲ့ပုံရိပ်မျိုးရဖို့အတွက်တေးသိမ့်နဲ့အောက်တန်းကြတဲ့လုံးဝနိုင်ငံတကာရဲ့စစ်တင်ကပြဟာစစ်ရေးလေလာသူတူတေတီတွေရဲ့တွေးခေါ်ဆုံးတွေးခေါ်သုံးသက်ချက်ကိုဉာဏ်မမီနိုင်တဲ့အပြုမူတွေနဲ့เนาะအောက်တန်းကြတဲ့အစီအစဉ်တွေကိုဖက်စစ်မြေအောင်လိုင်းဘက်ကလှုပ်ဆောင်လာတာဖြစ်ပါတယ်အဲ့တော့ပြည်သူတွေအနေနဲ့တွေးမစုဘဲနဲ့ပြည်သူတွေအနေနဲ့ဒီလောက်ရက်ဆက်ရိုင်းဆိုင်တဲ့စနစ်ကြီးအ мян ပြတ်သုံးမှုအတွက်ငါတို့ကသူတို့ရက်ဆက်ရိုင်းဆိုင်သလိုလှုပ်လို့မဖြစ်ဘူးဒီလိုဖြစ်စဉ်မျိုးဖြစ်ပေါ်စေခဲ့တဲ့အကြောင်းအရာတွေကိုပထမသူတေသနာလုပ်ပြန်စီရေးသုံးသက်ချက်အတင်းသုံးသက်ချက်လုပ်ပြီးတော့ဘာကြောင့်မိမိတပ်ဖွဲ့ဝင်တွေအဖမ်းခံရတယ်ပထမတစ်ချက်ဒုတိယတစ်ချက်ကဒီလိုလုံရက်တဲ့လုံနိုင်တဲ့လူတွေလူသန်းစားတွေဒီပြည်စောတိဆိုတဲ့အဖွဲ့တွေဒီဒေသမှာဘာကြောင့်ရက်တည်နိုင်တယ်ဆိုတော့သုံးသက်ချက်ဒီလိုချက်ချက်ပေါ့ဒီလူဒူစုဖွဲ့တွေကိုဝန်းရံထားတဲ့အနေအားဒီအကုတ်ကလကောင်လေးနှစ်ယောက်ကိုမီးရှို့တတ်နေချိန်မှာဘေးနားမှာဝိုင်းအောင်ကြည့်နေလူတွေအများကြီးတွေ့တယ်ဒီလူတွေရဲ့စင်ကြင်တုံတရားကဘာကြောင့်လဲအတင်းသမားခေါ်ထားပြီးချင်းချောက်ပြီးတော့တွေ့လာပြည်သူချင်းချင်းဆိုဒီလိုတတ်ဖြတ်နေတော့ကိုရက်ရဲတင်းကြည်ရဲတယ်ဆိုတဲ့ပုံရိပ်မျိုးဖြစ်အောင်အတင်းအဓမ္မချင်းချောက်ခေါ်ခံထားရလားမြေပြင်သတင်းတေချာသင်းသားပြီးတော့ကျွန်တော်တို့ပြည်သူအလုံးဟာလေးနက်တဲ့ရင့်ကျက်တဲ့တော်လှန်ရေးတတိရှိဖို့လိုပါတယ်သွေးစုအောင်စစ်မြူလာတာကိုကိုကသွေးဝင်စုပြီးစီယူဘလူးကျွန်သွားခဲ့တယ်ဆိုရင်အာ तू ရိုင်းလို့ကိုရိုင်းမယ် तू တတ်လို့ကိုတတ်မယ် तू မီရှုလို့ကိုမီရှုမယ် तू ဖြက်စီလို့ကိုဖြက်စီမယ် तू ယုံမာလို့ကိုယုံမာမယ်ဆိုတဲ့ရက်ဆက်ယုံမာတဲ့ဖက်စစ်တည်းရဲ့လိုရက်ကိုသူတို့လုပ်တဲ့အတိုင်းလိုက်လုပ်ဖို့သူတို့ကမြူလာတာဖြစ်တယ်အဲ့တော့ကျွန်တော်တို့တော်လှန်ရေးဖက်တော်သားတွေဖက်ကဖက်စစ်အာဏာရှင်ဖက်စစ်အကြမ်းဖက်စနစ်ကိုအမြင့်ပြတ်ဖို့ကြိုးစားနေတာမဟုတ်လို့ကိုယ့်ဘက်ကတတ်နိုင်ဆုံးဥပဒေနဲ့ညီအောင်လုပ်ပါအတတ်နိုင်ဆုံးနိုင်ငံတကာကပြဋ္ဌာန်းထားတဲ့ကျင့်ဝတ်တွေ code of conduct တွေစစ်တီတော်ကျင့်ဝတ်တွေကိုလုံးဝလောက်လောက်ဝကိုလိုက်နာရမှာဖြစ်ပါတယ်ပြည်သူတရားလုံးကလည်းပဲငါတို့ပြည်သူတရားလုံးကိုရက်ဆက်စွာဓာမိုးထားတဲ့စနစ်ဆိုးချိုးဖျက်ဖို့အတွက်ငါတို့ဟာရဲရင်တဲ့စူးစိမှုနဲ့ရဲရင်တော့ပေါင်းဆက်ညီညွတ်မှုတွေကိုပဲမဖြစ်မနေတည်ဆောက်မှရမယ်ငါတို့ဖြတ်တန်းခဲ့တဲ့တုံးနေတာကာလာတော်တဲ့မှာဆုံးရှုံးခဲ့ခြင်းအောင်မြင်ခဲ့ခြင်းတွေကိုတည်တည်ချာချာသူတေသနာစီးသုံးသက်ချက်ပြုလုပ်ပြီးတော့အမားကိုမြင်အမှန်နေပြင်ပြီးတော့ပေါင်းဆက်တဲ့စစ်တင်နေတာဗျူဟာတွေချမှတ်နိုင်ဖို့လိုတယ်။မင်းနေဖြော့နေတာဝန်မဲနေစိတ်အားပြော့သွားတာနေဖြစ်နေတာတွေကိုအချင်းချင်းဝိုင်းဝန်းအားပေးကူညီပြီးမြေတောင်မြောက်ကြဖို့လိုတယ်။ဟုတ်တယ်။သူရည်လို့မရဘူး။သူရည်တော့လူတချို့ရှိလာတာမှန်တယ်။အေးတွေးတော့လူတချို့ကိုတွေးနွေးလာအောင်စစ်မြူလာတယ်ဆိုတော့နားလည်ပြီးတော့ကျွန်တော်တို့အားလုံးဟာလေးနဲ့တဲ့သုံးသက်ချက်တွေထုတ်ပြီးတော့တော်လိုင်းတဖို့အချင်းချင်းယုံကြည်မှုတွေပုံမူရိုင်းမြင့်တိဆောက်ဖို့လိုတယ်။ပေါင်းဆက်စုဖွဲ့တိုက်စစ်စနံစုံတွေစောင့်ရဖို့လိုတယ်။ဖြူပြာကြပြီးတော့လုံးဝနလန်မထူနိုင်အောင်ဖြစ်နေတဲ့ဖက်စစ်အုပ်စုကိုလုံးဝဝစ်ပြကြဆုံးကွယ်ပြောက်သွားတဲ့အထိကျွန်တော်တို့ရဲ့ဖိအားတွေတိုက်ခိုက်နိုင်စွမ်းပကားတွေပြည်သူလူထုရဲ့တော်လိုင်းတက်ဖို့မှာဝင်းရံမှုပုံမွွေထွေးမှုလူတွေအားတွေကိုတိုးမြင့်ပေးဖို့ပဲလိုတယ်လို့ကျွန်တော်ကတော့စစ်မြူလာတဲ့အကြမ်းဖက်သူတို့ကြီးလုံရက်ကိုတံပြန်ဖို့ပြည်သူကိုပြည်သူကိုနှိုးဆော်လိုက်ချင်ပါတယ်အားလုံးတော်လိုင်းတတိရှိကြပါစေခင်ဗျာဟုတ်ကဲ့ဒါလေးကတော့ဘိုးကြီးမျိုးစိပြောထားတဲ့ဗီဒီယိုဖိုင်ဖြစ်ပါမှာနော်အားလုံးပဲအခုချိန်မှာပေါ့နော်မခန့်ကျင်စိနဲ့တောက်တောက်ခေါက်ခေါက်နဲ့ခံပြင်းနာကြည့်နေတဲ့အချိန်မှာပေါ့နော်ဘိုးကြီးနေမျိုးစိကဒီပြည်သူတွေအားလုံးနဲ့တကွတော်လိုင်းဖက်တော်သားအားလုံးကိုပေါ့နော်ဒီတတိနဲ့တော်ပြန်ပြီးတော့တော်လန်ကြဖို့ပြန်ပြီးတော့ဒီပေးထားတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်ပေါ့နော်အဲ့တော့အဆုံးနှစ်ချီမင်းစုရောက်စတိုင်ကိုကျေးဇူးတင်ပါတယ်အဲဒီဗီဒီယိုကိုဒီဗီဒီယိုကိုမကြည့်ရသေးတဲ့သူရှိရဆိုရင်လည်းကိုပင်နာလူကို share ပေးကြဖို့ဒီကနေပဲတောင်းဆိုလိုက်ပါတယ်ဟုတ်ကဲ့
Sony Chibe to your stango to a chisutine, not a piru net. Not that the little bone at your opian to each other, no? Not that the little bone at your opian to each other, no? Alome, God bless you.